အာရှဘဏ္ဍာရေးဗဟိုချက်ဖြစ်တဲ့ဟောင်ကောင်ဒေသရဲ့စီးပွားရေးဟာ2019ခုနှစ်တစ်နှစ်လုံးမှအနှုတ်သဘောဆောင်တဲ့လက္ခဏာတွေကိုမြင်တွေ့ရနိုင်တယ်လို့အုပ်ချုပ်ရေးမှူးကာရီလန်ကအော်တိုဝါလာ29ရက်နေ့မှာပြောကြားခဲ့ပါတယ်။ဟောင်ကောင်ဒေသမှာအဒီကေယုံအသွင်အစိုးရစန့်ကျင်စနပြပွဲတွေ၅လကြာဖြစ်ပွားခဲ့ပါတယ်။ဟောင်ကောင်ဘဏ္ဍာရေးဆိုင်ရာအတွင်းရေးမှူးပေါ်ချန်ကဟောင်ကောင်ဟာစီးပွားရေးကြာဆင်းမှုနဲ့ရင်ဆိုင်နေရကြောင်းနဲ့အခုနှစ်မှာစီးပွားရေးတိုးတက်မှုဖြစ်ပေါ်နိုင်ပွဲမရှိကြောင်းပြောကြားခဲ့ပြီး၂ရက်အကြာမှာလန်ကအခုလိုပြောဆိုခဲ့တာပါလက်ရှိမှာရုပ်သိမ်းလိုက်ပြီးဖြစ်တဲ့တရုတ်ပြည်မှာ GC ပြည်မှုကျူးလွန်သူအဖြစ်တန်တရားရှိသူတွေကိုလွှဲပြောင်းခွင့်ပြုတဲ့အပြစ်သားလွှဲပြောင်းရေးဥပဒေချမ်းအပေါ်စနပြမှုကနေစတင်ခဲ့တဲ့စနပြပွဲတွေဟာဒီမိုကရေစီအခွင့်အရေးပုံမူရရှိရေးအတွက်တောင်းဆိုမှုတွေအဖြစ်ကြီးထွားလာပြီးနောက်ပိုင်းဟောင်ကောင်ဟာဆယ်စုနှစ်တွေအတွင်းအကြီးမားဆုံးနိုင်ငံရေးအကြက်တဲနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။အဲဒီစနပြပွဲတွေဟာဟောင်ကောင်ရဲ့စီးပွားရေးကိုလည်းအကြီးအကျယ်ထိနာစေခဲ့ပါတယ်။လက်တလုံးအကဲဖြတ်မှုအရ2019ခုနှစ်တစ်နှစ်လုံးမှာစီးပွားရေးတိုးတက်မှုကအနှုတ်သဘောဆောင်တဲ့အခြေအနေမှာပဲရှိနေနိုင်ပြီးမူလကရှော့ချခံမှန်းထားတဲ့တုံများနဲ့တိရခိုင်တို့အတွင်းမှာတော့တိုးတက်မှုရှိနိုင်တော့မှာမဟုတ်ပါဘူးဒီအခြေအနေကအလွန်စိတ်ပျက်စရာကောင်းပါတယ်လို့လန်ကပြောပါတယ်တတိယ3လပတ် GDP အပေါ်ကနဦးခံမှန်းချက်အရလည်းသုံးလပတ်ကာလနှစ်ခုဆက်တိုက်စီးပွားရေးကြာဆင်းမှုနဲ့ကြုံတွေ့ရနိုင်တယ်လို့သိရပါတယ်။တရုတ်အစိုးရရဲ့ကြောရနောက်ခံပေးမှုကိုရရှိထားတဲ့လမ်းကတော့အစိုးရအနေနဲ့မတည်ငြိမ်တဲ့အခြေအနေတွေကိုဖြေရှင်းပြီးတာနဲ့စီးပွားရေးအကောင်းလာအောင်လှုပ်ရှားနိုင်မယ့်အစီအစဉ်သစ်တွေကိုကြေညာသွားမယ်လို့ဆိုပါတယ်။ဟောင်ကောင်အစိုးရဟာဩဂတ်လအတွင်းစီးပွားရေးကိုကြားကန်ဖို့ဟောင်ကောင်ဒေါ်လာ19ဘီလီယံသုံးစွဲမဲ့အစီအစဉ်တစ်ရပ်ကိုကြေညာခဲ့တယ်လို့ပြီးခဲ့တဲ့သတင်းပတ်ကလည်းဟောင်ကောင်ဒေါ်လာ2ဘီလီယံရှိတဲ့အစီအစဉ်တွေကိုကြေညာခဲ့ပါတယ်။ချိုယမူကာရီလန်ကတော့တရုတ်ဗဟိုအစိုးရဟာအခြေအနေတွေပုံမှန်အတိုင်းပြန်ဖြစ်လာအောင်ဟောင်ကောင်အစိုးရကစွမ်းဆောင်နိုင်မယ်လို့ယုံကြည်နေကြောင်းနဲ့ဟောင်ကောင်ရဲ့တရားဥပဒေစိုးမိုးရေးအတွက်လည်းအထောက်အကူပေးနေတယ်လို့ပြောကြားခဲ့ပါတယ်။ဟောင်ကောင်ကိုကမ္ဘာလှည့်ခီးသွွားလာရောက်လက်ပတ်မှုဟာတိတိတတ်တာကျဆင်းသွားခဲ့ပြီးအော်တိုဝါလာအတွင်းခီးသွွားဥယျာဉ်ဟာ90ရာခိုင်နှုန်းနီးပါးကျဆင်းသွားခဲ့ကလက်လီရောင်းအားလဲစံချိန်နဲ့ကျဆင်းသွားခဲ့တယ်လို့အလုံးလမဲ့နဲ့ဒေဝါလီခံမှုတွေမြင့်တက်လာခဲ့တယ်လို့သိရပါတယ်။